တင်းတို့ကိုခေါ်တော်မူတော်သူဒီတန်ရှင်းတော်မူသည့်နီးသူတဲ့နီးသူလို့ပြောတာတထက်ထဲဖြစ်ဖို့လိုတယ်ဖယားကတန်ရှင်းတဲ့ကြောင့်မို့တင်းကိုလည်းဖယားတန်ရှင်းစေခြင်းနဲ့နံပါတ်1တန်ရှင်းတဲ့အရာကိုတင်းဘဝမှာနေရာပေးခြင်းနဲ့တန်ရှင်းတဲ့အရာကိုတင်းရွေးချယ်ခြင်းနဲ့တန်ရှင်းတဲ့သူဖြစ်ခြင်းနဲ့ဆိုရင်နံပါတ်1တင်းပါလို့ရမှာဆိုလောကနဲ့အဆက်တွေဖြစ်ရမှာလောကနဲ့အဆက်တွေဖြစ်ရမယ်ဆိုတဲ့ဘောကပါဆိုလောကရဲ့ယဉ်ကျေးမှုကိုကျမတို့အသက်တာထဲမှာနေရာမပေးမိဖို့လိုအပ်တယ်။ဒီနေ့နောက်တစ်ခါပါကိုပြောချင်တယ်။တဲ့အသက်ကရတော့ဖြတ်ဖို့လိုအပ်တယ်။တချို့ကခရစ်တော်ကိုယုံကြည်ပြီးသွားပြီ။ဒါပေမဲ့သူတို့ပုံစံမပြောင်းတဲ့။အရင်ကဆင်းတဲ့တိုင်းခုလည်းဆင်းနေတော့မယ်။ပြောင်းရမယ်။တင်ကျမခဏပြောသလိုပဲ။ဒီနေ့တင်းရဲ့အရင်ကတွေးခေါ်ဟောင်းလောက်ဆောင်တဲ့အရာအားလုံးဖြတ်ရမယ်။အရင်ကတင်ချမ်းစာမဖတ်ခုတင်ချမ်းစာဖတ်ရမယ်။အရင်ကတင်တစ္ဆာမရှိခုတစ္ဆာရှိရမယ်။အရင်ကတင်မတောက်လောက်ခုတောက်လောက်ရမယ်။ယနေ့ကျမတို့ update လုပ်ဖို့လိုတယ်။ဝိညာဉ်နယ်ပယ်မှာကျမတို့ update လုပ်ဖို့လိုတယ်။ကျမတို့လူတွေကဘာဖြစ်လာလဲဆိုရင်ယနေ့ကျမတို့ခရစ်တော်တာယုံကြည်တာပုံစံလုံးဝမပြောင်း။ဘာကြောင့်မလို့မပြောင်းဆိုအတွေးခေါ်မပြောင်းလို့ဖြစ်တယ်။ကျမအားပေးပါစီ။ကျမတို့အဲ့ခရီးစီချောင်းကျမလိုက်ဖို့မဟုတ်။အာမင်။တင်းရဲ့တန်ရှင်ချင်းကိုတင်ဆောင်တိုင်းဖို့လိုတယ်။ဟာလေလုယ။ဖယားကမကြိုက်တဲ့အရာကိုကျမတို့မကြိုက်ဘူးဖြစ်ရမယ်။ဖယားကြိုက်တဲ့အရာကျမတို့ကြိုက်တဲ့အရာဖြစ်ရမယ်။ဟာလေလုယ။ကျမတို့ကဖယားကိုလည်းချစ်တယ်။နော်။လောကကိုလည်းချစ်တယ်။နှစ်ယောက်ကိုချစ်နေတာ။မရဘူး။တရားဝဲတင်ရွေးရမှာနံပါတ်1ကတင်ပါလို့ရမယ်ဆိုတဲ့ရဲ့စိတ်လူငယ်တွေကျမပါပါဝင်ပေါ့နော်ဒီမှာဘာကိုလောက်စေချင်လဲဆိုနံပါတ်1ကတမတ်ချင်းကိလေသာစိတ်ကိုကျင်ရှောင်ရမယ်တဲ့နံပါတ်1ကပါလေဆိုစိတ်အလိုမလိုက်ဖို့လိုအပ်တယ်ယောတက်ကဘာမှမဟုတ်ခင်မှာသူ့ကိုဘယ်သူမှစိတ်ဝင်စားအောင်ဒါမဲ့တခင်ရဲ့တကယ်မျက်နှာတာပေးချင်ခံရတယ်ဖခင်ရဲ့မျက်နှာတာသူ့ပေါ်ရှိလာတဲ့အခါမှာလူတွေအားလုံးကသူ့ကိုစိတ်ဝင်စားလာတယ်မိတ်ဆွေတင်းရဲ့တသက်တဲမှာလဲလေတင်းအလောက်ခွင့်တဲမှာတင်းရဲ့တထည့်ရဲ့မျက်နှာတာရလာတာဖခင်တကယ်မျက်နှာတာပေးတယ်တထည့်ရဲ့မျက်နှာတာရချင်ဘေးရလူတင်းကိုမနာလို့လာတယ်ဟုတ်တယ်မလားတင်းလောလောတဲ့အခါမှာတင်းပဝန်ချာတင်းကိုမနာလို့လာတယ်အခါမှာတင်းပညာရှိဖို့လိုတယ်ရောတက်ကဘာလို့လဲစုံစမ်းခြင်းကိုအောင်မြင်တယ်သူထွက်ပြေးတာဖြစ်တယ်ကျမအားပေးပါစေတဲ့တရာထဲမှာလဲတင်အချို့အရာတွေကိုတင်ပါလို့ရမယ်တမက်တဲ့ရောက်ကိုရှောင်ရမယ်ဖျဲရမယ်အချို့ထဲမှာဒီထောင်ချောက်ထဲမှာကြာသွားရဲ့လူကလေအမှားပဲ तू ပတ်ပြီးထွက်ဖို့ तू လုံနေထွက်လို့မရတော့ဖျားရဲ့မအားစားခြင်းမပါဘဲတော့ထွက်လို့လုံးဝမရမစင်ကြေတော့အရာတို့ကိုလက်နဲ့များမတို့ချနဲ့ဒီနေ့ကျမတို့နေ့တိုင်းတို့နေတာဒါလေဖျားပြောရဲ့နော်and clean မစင်ကြတဲ့ရာကို don't touch don't touch သူများကိုဒီအနာရောဂါငြိမ်းချင်လက်တင်ဆူတောင်းပေးမယ်လက်ကညစ်ညံ့တဲ့ရာကိုထိလို့မရအောင် hallelujah amen ယနေ့တရားဖျားရှိမှတင်ဆူတောင်းတဲ့သူတွေတင်အားလူတွေကိုကောင်းချီးပေးမယ်လက်ဘိတ်တဲ့ချင်းဆေလို့မယ်လက်ကညစ်ညံ့တဲ့ရာကိုထိလို့မရဘူးအခုလူတွေကအပြင်မှာထိတာမဟုတ်ငါဒီမှာပဲထိတာပဲမထင်နဲ့ဒီ Facebook တွေဘာတွေမှာထိတာပဲကောင်းတဲ့ຢာထိတာကိစ္စမရှိဘူးမကောင်းတဲ့ຢာထိတာပဲအဲ့ကြောင့်မို့ကျမ်းစာထဲမှာပြောတယ် you pro hate တယ် leave ရလူတွေကိုထိလို့မရအောင်လောကရာတွေထိလို့မရအောင်တင်းနဲ့ကျမတို့တက်တာထဲမှာလည်းမတန့်ရှင်းတဲ့ຢာကိုမထိဖို့လိုတယ်ကျမပြောပြ social မတုံးနဲ့လို့ကျမပြောတုံးလို့ရဒါပေမဲ့တင်ရွေးချယ်ဖို့လိုအပ်တယ်တင်ချမ်းသာဖို့လိုအပ်တယ်အချို့ကိုယ်နဲ့မဆိုင်တဲ့သွားဝင်မပါနဲ့ကိုယ်နဲ့မဆိုင်တဲ့သွားမထိနဲ့